မန္တလေးမြို့မန္တလေးတောင်နီကရတနာပုံရေကူးကန်နေရာမှာရတနာပုံအစင်းမြင့်ညာစဲကိုအကျိုးဖွင့်လှစ်မှုအနေနဲ့ဇွန်လ20ရက်နေ့ကစတင်ဖွင့်လှစ်ခဲ့ပြီးအဲ့ဒီဇဲကိုမန္တလေးမြို့ကထောင်ပေါင်းများစွာလာရောက်ခဲ့ကြပါတယ်။အဲ့ဒီညာဇဲကိုခုလတည်းမှာဖွင့်လှစ်ဖို့အတွက်စီစဉ်ထားပေမဲ့လုပ်ငန်းပိုင်းဆိုင်ရာအခက်အခဲတွေကြောင့်ဇူလိုင်လအတွင်းမှာပဲစတင်ဖွင့်လှစ်နိုင်မှာဖြစ်လို့အက
ဒီရေအားနေပြီးဆွေးဖူးနေတဲ့80လောက်ပါကျွန်တော်တို့ဒီဟိုရန်ကုန်ကနေအရင်တော့ဒီဒီဒီနဲ့အလက်တွဲရတဲ့ဆိုင်ရဲနေပါပဲနောက်ဟိုအနေငယ်တော့ဒီကျွန်တော်မန်လေးရပါနော်မန်လေးရလူပါဒါနဲ့တုံးနေလေးနေပါနော်နောက်ပိုင်းကျရင်တော့ကျွန်တော်တို့ဒီမန်ရန်အောင်နိုင်မာကတ်ဆိုပြီးကျွန်တော်တို့နောက်ပိုင်းဒါလေလောက်မှာဂရန်ဘယ်လေးပြုလို့ရှိတယ်အဲဂရန်ဘယ်လေးပြုလို့ကျွန်တော်တို့ဒီဟိုပါနော်
ဒီနေ့ညစေတဲ့ဟာဇေယောင်ဇေဝယ်တွေနေပါလာနေတဲ့အတွက်အခုညစေတဲ့အသက်ကိုတော့မြို့ကန်တွေကစိတ်ဝင်တစားနဲ့တွားရောက်ခဲ့ကြတာပါအသက်ဖွင့်လှစ်လိုက်တဲ့ရတနာပုံညစေတဲ့မှာအဓိကအနေနဲ့အစားအသောက်မျိုးစုံကိုရောင်းချပေးသွားမှာဖြစ်ပြီးအစားအသောက်တွေတန့်ရှင်းလက်ဆက်ဖို့နဲ့ရေးသွေးပြင်ပြီးဖို့အတွက်အစားအသောက်နဲ့စေဝါကုတ်ကရဲ့ဦးစီးဌာနနဲ့ဆက်သွယ်ပြီးတော့အမြဲတမ်းစစ်
ဒီနေ့ကျွန်တော်တို့ဘာလို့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 ဒီနေ့ကျွန်တော်တို့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ